ကျွန်တော်မိပေါ်တော့ဘာကမှတော်တော်နေမှာဖြစ်တဲ့ချိန်မှာဒီပြားမှအမေကိုယ်တိုင်ထပ်ပနာထဲရပါဘူးလို့ဆူတောင်းပြီးအဲ့ဒီပြည့်ရပါတော့အခုလည်းဖေဟာဖေဟာစိတ်ဘူးတော့တင်တဲ့ချိန်မှာကျွန်တော်ဒိဗ္ဗာကိုဆူမတောင်းခဲ့ပါအမေအသက်65ကျော်အထိနေပြီးတော့နေရပါစေလို့စတောင်းဒါပေမဲ့ဝတ်လို့မျိုးသာခံရမယ်ဆိုရင်တော့အမေမနေရပါစေနဲ့လို့စတောင်းနေဒီဖေရတကယ်စတောင်းပြေးပါလေကျွန်တော်အမေကိုယ်တိုင်လက်နဲ့သူကိုယ်တိုင်ထပါတာပိတ်လိုက်ရပါအဲ့တော့ဆိုကျွန်တော်ဒီလိုအချိန်တော့ရောက်လာလိမ့်မယ်ဘူးဒီကျွန်တော်ဒီဆိုင်မှာဘာကောက်ကနေပြီးတော့အကိုလုံးတည့်တဲ့ဖေရမှာပေါ့နော်အမေကိုယ်တိုင်ထပါနာထဲကသူ့ချေသူလက်နဲ့သူထဲရပါစေလို့ဒီစုတောင်းခဲ့တကယ်လည်းပြေခဲ့ပါတယ်အဲ့ဒီတော့ဆိုရင်ကျွန်တော်ရန်ကုန်တော့အမေပြန်မလာတော့ဘူးကျွန်တော်ကိုမျိုးသမီးပေါ့နော်ဒေါ်မမထုံးတို့တည်ထောင်နာတာအဲ့တည်ထောင်နာတဲ့ဆရာနေပြီးတော့ဖရာပြုပြင်တာပေါ့နော်ဒါမူလကဘာအေးစီတီတော်ပေါ့နော်ဟိုကဘာအေးစီတီတော်မတည်ခဲ့မှာဒီမှာအရင်တည်ထားတဲ့နှစ်ပေါင်း80ကျော်90ကျော်လောက်ကဖရာကိုပြန်ပြီးမောမှန်ပြုပြင်တာဖြစ်ပါတယ်အချမ်းမင်းအာတနစ်ကျော်ကျော်လောက်လောက်ရတယ်ဒီရင်ပြင်းနေရောပါတော့အခုပြန်ပြင်တာပေါ့နော်ဒီရင်ပြင်းကြီးပေါ်မှာကျွန်တော်တို့ထိုင်နေလို့ရှိရင်လေအရန်သိတ်သဘောကျဒီကနေချိုးလုံးပြားကြီးကိုဖူးမြော်ပြီးတော့ဒီဘက်ရင်ပြင်းကနေပြီးဟိုဝေးကနေဖူးမြော်ရတဲ့ဟာတွေကအရန်ပီတီဖြစ်စေတယ်ပေါ့နော်အဲ့ကြောင့်မို့ဒီတဲထားတဲ့ဖရားကိုလည်းလာရောက်ဖူးမြော်ကြပါလို့ဟိုပြောစီကြပါတယ်ဒီဖရားကဆိုလို့ရှိရင်ချိုးတော်ဖရားမြောက်ဖက်မုတ်သွေးစိတ်ကံနဲ့အာဇာနီဂုံးရဲ့ဘေးကြားထဲကနေဝင်လာလို့ရှိရင်ရောက်ပါတယ်ခင်ဗျအဲအများကြီးပဲရှိပါတယ်ဒီမှာပြုပြင်ကြတာတွေဟိုပြဿနာမျိုးစုံပေါ့နော်ဒီမှာဟိုဆောက်လုပ်ရေးဖွဲ့တွေလည်းတော်တော်ငြင်းဆန်ရတယ်အဲဒါပေမဲ့သူအကောင်းဆုံးပေါ့နော်ဒိဋ္ဌန်နဲ့လှုပ်သွားတာဖြစ်လို့ပြောအောင်မြင်ပြီးသွားတာပေါ့နော်ဒါကျွန်တော်အကိုမျိုးသမီးကိုဟိုဒီဖရားကိုပြုပြင်မှုအတွက်သူတို့သက်ဆိုင်ရာပုဂ္ဂိုလ်တွေကနေပြီးတော့အိမ်မက်ပေတို့ဟိုကလာနိုးစော်တို့လာပြင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်အမေကလည်းသူ့ရဲ့ကိုပိုင်ပစ္စည်းတွေပေါ့နော်ထဲ့ဆိုတော့ဟိုသူတဝိဇ္ဇနာဆိုသူထဲ့ထားတဲ့အတားနိုင်ကြီးကိုဒါအတားနိုင်ကြီးလှုပ်မယ်ဆိုတော့ကျွန်တော်ကအော်တော့သေချာရဲလာပေါ့နော်သေချာရဲသေချာရဲထဲ့လိုက်ဆိုတော့တကယ်တော့ကောင်းပါတယ်ကျွန်တော်ဆိုတော့ဟိုဘယ်လာကနေပြီး2016ကနေကျွန်တော်ဟိုဟိုစုချထားတယ်ပေါ့နော်ပွဲအောင်မျိုးစုချတယ်ရင်တိုးပေါ့နော်အဲ့ဒီဟာဆိုတော့အဲကျွန်တော်ထဲ့လိုက်တယ်နောက်ကျွန်တော်ရွှေတချို့လည်းထဲ့လိုက်တယ်နောက်ကျွန်တော်ငကတ်တချို့လည်းထဲ့လိုက်ပါတယ်ဟုတ်ကဲ့အာအချမ်းမင်းပြုပြင်တာတော့3000ကျော်လောက်ရှိတယ်အာဒါပေမဲ့ဒီထက်မကဟိုသာပနာတိုက်ကများနေတာပေါ့နော်အဲကြောင့်ကျွန်တော်တို့သိတယ်နည်းနည်းအန္တရာယ်ရှိတယ်လို့ထင်တယ်အဲ့တော့ဟိုသက်ဆိုင်ရာတွေရောဆောက်ရှောက်လိမ့်မယ်လို့ထင်ပါတယ်ဟုတ်ကဲ့ဒီပြားတက်တယ်လေကလာပါအဲ့လိုမျိုးအင်းနဲ့ရတာကျွန်တော်ကတော့ဘာမှမဖြစ်ဘူးခင်ဗျာဟုတ်ဘာမှမဖြစ်ဘူးကျွန်တော်ကဟိုစာအိမ်မက်တွေပဲဘာမှမရဘူးဒါအရရအခြေခံပါတယ်အဓိကကတော့ကျွန်တော်ပြောရမှာပေါ့နော်အဲကျွန်တော်အောင်းမြင်တယ်ဆိုတာကျွန်တော်အမေကြောင့်ကျွန်တော်မိဘကြောင့်ပဲလို့ကျွန်တော်ထင်ပါတယ်အဲကျွန်တော်ဖခင်ကလည်းဖခင်ကြီးလည်းကျွန်တော်ဟိုဆောက်ရှောက်ကြတာလည်းပါတာပေါ့နော်အဲဟိုကျွန်တော်ကဗုဒ္ဓဘာသာလည်းအဲကိုးကွယ်တယ်ခရစ်ယာန်လည်းကိုးကွယ်တယ်နောက်ကာလီမန်မေတော်ယူလည်းကိုးကွယ်ပါတယ်အဲဒါတကိုးရှင်တွေကလည်းကျွန်တော်ဆောက်ရှောက်ပေးတယ်လို့ထင်တာပေါ့နော်ဒါကြော်ပြီးတနည်းကြော်တော့အချာကြီးစောက်ဒီအကြီးတွေအားစားအကုန်ပြန်ပြုပြင်တာလေဟုတ်ကဲ့ငကိုမူလဇေတီကိုငုံပြီးတော့ပြန်ပြုပြင်လိုက်တာဟုတ်ကျွန်တော်ကျွန်တော်ကအဓိကလုပ်တာမဟုတ်ပါတော့ကျွန်တော်အကိုတို့မိသားစုကအဓိကလုပ်တာကျွန်တော်တို့လည်းငွေတွေထည့်ပြီးတော့ဟိုပါဝင်ကြတာပေါ့ဟုတ်အဓိကကတော့ကျွန်တော်အကိုအမျိုးသမီးကနေပြီးတော့ဟိုဒီနေရာကိုဟိုပြင်ရမယ်ဆိုပြီးဟိုဥစားအိမ်မက်လာဟိုတို့လည်းမသိသိတော့သူစပြီးတော့ဒီမှာကျွန်တော်အကိုလည်းစပြီးပြင်ဖြစ်သွားတာပေါ့ဟိုအိမ်ကနေကြည့်နေပါတယ်မတင်ခင်ကတော့ဒီမှာလူတွေများတော့ဒီကိုဗစ်တရားလည်းပြန်ဖြစ်တော့အမေကိုစိတ်ပူလို့ခေါ်မလာတာပါဟိုဒီပတိုင်းကြီးတရက်ချိုပြီးတော့အမေကိုဒီကိုခေါ်ပြီးတော့ကိုကူးရောက်ခိုင်းပြီးကျွန်တော် Facebook ကနေပြီးတော့ live လွှင့်ပြီးတော့အမေပြရတယ်အဲ့ဒါတော့ကျွန်တော်မှမရှိဘူးဒါကျွန်တော်ယုံကြည်ကြည်ရတော့ကျွန်တော်အမေတကယ်ကိုတက်ရှိပေါ့နော်သူလမ်းနဲ့သူ့ရဲ့ဌာပနာတွေကိုထည့်လိုက်ရတာတန်ဖိုးကြီးတဲ့ပစ္စည်းတွေအများကြီးပါပါပါအခြေကကျွန်တော် Facebook မှာတင်နေတာတော့တချို့တွေကပေါ့နော်ကျွန်တော် interview လုပ်တဲ့အချိန်မှာမိဘကိုမချိန်မငံပြောတာတွေအမွေလူတဲ့ကိစ္စတွေပတ်စံနဲ့ပတ်သက်ပြီးတော့တာသမီချင်းချင်းရန်နေဖြစ်ပြီးတော့เนาะအဲ့လိုမိဘရဲ့အမွေတွေလူတာကျွန်တော်မြင်ပြီးတော့ကျွန်တော်
ဟိုပညာပေးခြင်းနဲ့သဘောနဲ့ကျွန်တော်ဟို sharing လုပ်တာပါဘာလို့လဲဆိုတော့ဒီမိဘရှာထားတဲ့ပစ္စည်းတွေကိုတချို့တွေကလူကြပြန်မှ journey ဖြစ်ကြအမှုတွေဖြစ်ကြအဲ့ဒီအရာတွေရတန်းရဖို့လိုပါတယ်မိဘရဲ့ရှာထားတဲ့ပစ္စည်းကသူတို့ရှာထားတဲ့ပစ္စည်းကိုသူတို့ကုသိုလ်ကောင်းမှုပြုပေးကြပါသူလက်နဲ့သူလှူပေးကြပါမိဘရှိတဲ့အချိန်မှာ view site ကြပါအဓိကကျွန်တော်ပြောချင်ပါတကယ်လေကျွန်တော်ဘာပဲလှုပ်လှုပ်ပေါ့နော်အမေကိုဥခိုက်ပြီးသွားလှုပ်တယ်ဆိုရင်ချက်ချင်းကျွန်တော်အင်ချမ်းပြည်ရောက်ဝယ်လေဖြစ်ပါတယ်ဟာတကယ်လက်တွေ့ပါကျွန်တော်တပတ်လုံးမှဆိုရင်9ရက်ဆက်တိုက်တော့အင်ရောက်ဝယ်ဖြစ်ခဲ့ပါတယ်ဒီလုံငယ်နဲ့တပတ်လောက်ကနော်ကျွန်တော်ဒီဖျားကြီးကိုလည်းလှူမယ်လို့ကျွန်တော်စိတ်ကူးတဲ့အတွက်ကြောင့်တကယ်ပွဲကားရတာနဲ့350ပွဲကားရတာနဲ့10သိန်းအဲ့လိုလည်းလှူပါတယ်နော်အမေကိုဆိုကျွန်တော်လည်းအမေခဏနေကြရဲ့နော်ဘယ်မြေလေးသွားရောက်မယ်နော်အမေဆိုတော့ကဲသားလေးရောက်မှပါစီဆိုပြီးထူးခြားတာလေအဲ့မြေကိုသွားပြလိုက်တဲ့လူပါလေအဲ့မြေတွေကမထွက်တော့ဘဲနဲ့အဲ့မြေကိုရအောင်ဝယ်သွားတဲ့လူတွေအများကြီးတွေ့ခဲ့ပါတယ်တကယ်လည်းထူးဆန်းပါတယ်ဒါအမေကအကျွန်တော်မိဘပေါ့နော်ဒီအမေကတကယ်ကိုဆူတောင်းတာတကယ်လည်းပြည်ပါတယ်ဒါကြောင့်မို့ယနေ့လူငယ်တွေပေါ့နော်ကိုယ့်ရဲ့မိဘကိုဖျားလို့ကိုယ်ွက်ကြပါတော့တကယ်ကိုအမေပေးတဲ့ဆုကတကယ်ပြည်ပါတယ်မိဘပေးတဲ့ဆုကတကယ်ပြည်ပါတယ်ရိုးရိုးချီချီနဲ့ဆုတောင်းကြည့်ပါတကယ်လည်းဖြစ်ပါတယ်ဆိုတော့ကျွန်တော် message ပေးခြင်းလို့ကျွန်တော် Facebook မှာကျွန်တော်တင်ပေး share ပေးနေတာဖြစ်ပါတယ်ဟုတ်ကျွန်တော်အမေကကျွန်တော်အဖေကတော့မရှိတော့ဘူးပေါ့နော်ခုနကတော့ကျွန်တော်ရေဆက်ချတယ်ဆိုတော့ကျွန်တော်အဖေရဲ့အတွက်ကိုရေဆက်တွေတစ်ခွက်နဲ့ကျွန်တော်ချပေးတာပေါ့နော်ဒါပေမဲ့တကယ်အသက်ရှိနေတဲ့အချိန်မှာပေါ့နော်အမေကိုမိဘကိုပေါ့နော်တကယ်ဂရုစိုက်ကြပါဘာလို့ဆိုတကယ်ကိုပဲသူတို့ကဘယ်လိုခေါ်မလဲဆိုဟိုကျွန်တော်အခုကျွန်တော်အဖေအတွက်ကိုကျွန်တော်ရေဆက်ကွက်လေးချပြီးတော့ကျွန်တော်ဟိုအပြဝေးတယ်ပေါ့နော်အဖေကိုယ်တိုင်ရေဆက်လာချပါလို့ကျွန်တော်ပြောတယ်ဒါပေမဲ့လည်းအဖေတကယ်ရတယ်မရဘူးကျွန်တော်လည်းမသိဘူးအဲတကယ်တမ်းကျတော့အသက်ရှိနေတဲ့အချိန်မှာမိဘကိုကိုလက်နဲ့ပေါ့နော်အဲတကယ်တမ်းလှူခိုင်းပေးပါလို့ကျွန်တော်ပြောချင်တာပါအဲ့ဒါအထပ်ဖို့ပါပါပြီးသွားရင်အမေကိုပြန်ခေါ်လာအောင်ပါပေါ့နော်ဘာလို့ဒီနေ့ကတော့လူတွေအများများနေတော့ဒီဟိုကိုဗစ်တရားလည်းဖြစ်နေအောင်လူအရန်ချောင်းဆိုးတဲ့ယောဂါတွေအပြင်မှာအများကြီးဖြစ်နေတော့အားလုံးသတိထားရတာပေါ့နော်အခုဒီ Facebook ကိုကြည့်နေတဲ့လူတွေလည်းအိမ်မှာတက်ချီတဲ့လူတွေရှိလို့ရှိရင်သတိထားကြပါကိုဗစ်ကမပြောက်သေးပါဘူးနော်ယောဂါတွေချောင်းတွေဆိုးတာပေါ့နော်အရန်ချောင်းတွေဆိုးတယ်အရန်တက်ချီတဲ့လူတွေကူးသွားရတဲ့အန္တရာယ်ရှိနိုင်ပါတယ်အဲကြောင့်သတိထားပေးကြပါလို့ပြောချင်ပါတယ်အဲကျွန်တော်တို့မိသားစုနဲ့အတူပေါ်တော့အားလုံးတာရုခွန်နေကြပါစေကျွန်တော်ပြည်သူ့ကုစားအားလုံးအမြအမြအမြပေးပါတယ်တာရုခေါ်ပြီးတော့ထပ်တူရကြပါစေလို့ပြောချင်ပါတယ်